Come again, I own. Change a year, but don't join a moment. Yo, bro. Yo, မင်္ဂလာပါဒီနေ့တော့ကျွန်တော်တို့ဗာလေးလုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့တယ်လီဖုန်းနဲ့အတန်လေးတွင်းကြည့်မယ်တယ်လီဖုန်းနဲ့အတန်လေးတွင်းမယ်ဆိုတော့ကျွန်တော်ကဒီမှာပေါ့နော်မိုက်လေးတစ်လုံးမှာထားတယ်ဗျာမိုက်လေးတစ်လုံးက6500ဒါမိုက်လေးတစ်လုံးမှာထားတယ်เนาะအဲ့ခါလေးကိုကျွန်တော်ရုံးလို့ဖွင့်ကြည့်မယ်ဒီမိုက်ကလေးနဲ့တယ်လီဖုန်းနဲ့သုံးပြီးတော့ကျွန်တော်အတန်လေးတွင်းကြည့်မယ်โอเค6500မိုက်6500မိုက်နဲ့ကျွန်တော်တချင်းလေးတစ်ပုတ်သွင်းကြည့်မယ်အဲ့တော့ဖမ်းကြည့်မယ်ဆိုတော့ဘာနောက်တစ်ခုပါကျွန်တော်ဘာသုံးလဲဆိုတော့ကျွန်တော် iris လေးနဲ့ကျွန်တော်ဖမ်းမယ်။နောက် iris ကဘာလဲဆိုတော့ကျွန်တော်တို့ဒီဖုန်းထဲကိုကျွန်တော်တို့ကဒီ jet ပေါ့နော်တက်ပြီးတော့ဖမ်းတာပေါ့နော်။ဂီတာတွေပိုင်းလည်းဖမ်းလို့ရတယ်ဗျ။ဘယ်လောက်ရှိလဲဆိုတော့ကျွန်တော်ခမန်းကြီး18000 2000ဝန်းကျင်လောက်တော့ရှိမှာပေါ့နော်ဒီကောင်လေးက2000လောက်ရှိမှာပေါ့နော်2000လောက်ရှိမယ်အခုဈေးနေတော့ကျွန်တော်မသိဘူးဗျာကျွန်တော်ဝယ်တော့အဲ့လောက်မပေးရဘူးကျွန်တော်မမှတ်မိတော့နှစ်ပေါင်နေပြီဆိုတော့နော်ကျွန်တော်ဟိုတလောအကြီးမိတော့18000 2000ဝန်းကျင်လောက်တော့ရှိမယ်အဲ့တော့2000ရဲ့9000ဆိုတော့2000 9000တန်းနဲ့ကျွန်တော်တို့ဖမ်းကြည့်အောင်โอเคအဲ့တော့ထုံးစံတိုင်းကျွန်တော်ကဒီ mic jack ကိုကျွန်တော်ဒီ jack မှာကျွန်တော်တက်လိုက်မယ်ပြီးသွားရင် have ဒီဖုန်းရဲ့အောက်ဘယ်လိုပြောမလဲဖုန်းရဲ့နှစ်ချက်ပေါက်တွေကိုကျွန်တော် join မယ်ဗျာဒီချက်ကိုဖုန်းကtype 0ပါဆိုတော့ adapter လေးတစ်ခုထပ်ခံရမှာပေါ့နော်အဲ့ဒါလေး join မယ်ပြီးတော့ headphone ကိုတော့ကျွန်တော်တို့ဒီမှာလဲ headphone ပေါက်လေးပါတယ် iris မှာ iPhone မှာတက်မယ်ဒါပေမဲ့ကျွန်တော်ကတော့ headphone ကဟာကိုကျွန်တော်ဒီ recorder တွေကိုကျွန်တော်တန်းထည့်မှာဟိုဒီကထွက်တဲ့ဖုန်းနဲ့ထွက်တဲ့တန်းကို recorder တန်းထည့်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကတော့ headphone ဒီ iris ဟာကို recorder တွေထည့်မယ်သနာဗာလဲဆိုပုံမှန်သုံးနေကြကျွန်တော်ရဲ့ကျိုးလေးကဘယ်ကဘာရောက်နေလဲမသိဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်ဟိုကဖြုတ်ထားတဲ့ XLR နော် banana ပေါ့ဗျာ TRS banana ကျိုးနဲ့ပဲကျွန်တော်သုံးမယ်ဆိုတော့အကျိုးကြီးအရှိကြီးဖြစ်နေတယ်ပြီးတော့ဒီမှာခေါင်းက adapter လေးတစ်ခုလည်းထပ်ခံအောင်မလို့ဖြစ်နေရပါโอเคကျွန်တော်တို့တက်လိုက်ပြီဖုန်းကိုစပြီးတော့ကလိမယ်ဖုန်းကိုစပြီးကလိမယ်ဆိုတော့ထွက်အရင်ကဖုန်းကိုလည်းကျွန်တော် screen recorder လေးကျွန်တော်ဖန်ထားလိုက်မယ်နော်Yeah, way. Where is the screen recorder? Okay, Ace recorder နဲ့ဖမ်းမယ်စတင်လေးပါညာကွာလေးကြည့်လိုက်အောင်ဗျာ portrait အဓိက portrait တွေ landscape တွေဖြစ်နေမှာဆိုတော့ကြော်ညာတက်တယ်ခဏဆောင်ရတယ်Okay ကျွန်တော်တို့ start now recorder လေးနဲ့ကျွန်တော်ဖမ်းလိုက်ပြီဖမ်းပြီးတော့ကျွန်တော်တို့ဘယ်မှာဖမ်းမှာလဲဆိုတော့ကျွန်တော် band lab မှာပဲကျွန်တော်တို့ဖမ်းမယ်နော် band lab ထဲကိုကျွန်တော်ဝင်လိုက်မယ်ဝင်ပြီးတော့ band lab မှာကျွန်တော် tempo ရွေးမယ် tempo က85ပဲဆိုတော့ပြီးသွားပြီပြီးသွားရင်ကျွန်တော်ကဒါဖြန့်လိုက်မယ်တချင်း import လုပ်မယ်ဗျာကျွန်တော်တချင်းလေးကို import လုပ်မယ် import file မေးစလို့တချင်းပေါ့ဗျာဒါမှမဟုတ်ဘန်လက်မှာတီးခြင်းလဲတီးပေါ့နော်တုံးနဲ့ Telegram ရှုပ်တန်နေရောကြီးမောက်ကြရိုက်တက်လောက်โอเคရုံးတော့ကျွန်တော်အတန်လေးနားထောင်ကြည့်အောင်ကျွန်တော်ဒါနဲ့ဖမ်းပါအဲ့တော့ဒီဟာလေးကိုကျွန်တော်ခဏချလာလိုက်မယ်နော် Okay Oh my god sorry bro
Yo, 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 yo. Hello? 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 အတန်ဝင်တယ်ဂိမ်းအရန်နေတယ်အဲ6ဘယ်လောက်လဲ6500မိုက်ကပေါ့နော်မိုက်ဖြိတ်တဲ့ဆိုရုံလောက်ပေါ့ဗျာ Hello, Hello? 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 Cắt ồn. Sang chi ồn nhá. But don't let your mama can know. Hello? Hello? Sang chi mày nó?နောက်တစ်ခါလောက်ဆိုချင်အဲ့မှာတခါလေး auto pitch တွေပဲလောက်ချင်တယ်ကျွန်တော်ကမလုပ်တော့ Yo. Sorry ba. Nào lại gì vậy? နောက်တစ် line ထပ်ပိုင်ကြည့်ပဲ3 line ဆိုတော့ပြီနော် Okay ကျွန်တော်တို့တကယ်ဆိုရင်တော့ဗျာကိုကြိုက်တဲ့လောက်ပေါ့နော်ကိုအဆင်ပြေသလိုဖမ်းပြီးသွားလို့ရှိရင်အဲ့မှာကြိုက်တဲ့အလေးတွေယူပေါ့ဗျာယူပြီးတော့ဗာညာ layering စီဗာညာလုပ်မှာပေါ့ဗျာဒီမှာကတော့ကျွန်တော်ကတော့3 line လေးယူထားကြည့်တယ်ယူထားပြီးတော့အလဲအကောင်လေးရတော့ကောင်းမယ်လို့ထင်တာပဲပေါ့ဗျာတကယ်တော့လုံးကြီးအတန်ကြီးတကယ်ဆိုရင်တော့ကောင်းတာတော့ကိုယ်ပိုင်ကိုဗျာဖုန်းမိုင်းနဲ့ပဲဖမ်းမှာကောင်းပါတယ်နောက် effect လေးကျွန်တော်တို့ပေးကြည့်မယ် effect လေးမပေးခင်မှာတော့ထုံးစံနဲ့ auto pitch လေးလုပ်မယ် auto pitch ကကျွန်တော်က key က A ဖြစ်တဲ့အတွက်ကြောင့် key A ကိုကျွန်တော်တို့ရွေးမယ်နော် key A major A ကိုကျွန်တော်တို့ရွေးလိုက်မယ်နော် okay နောက်အပေါ်ကဟာ noise မပါဘူးသလားအပေါ်ကဟာ noise မပါအပေါ်ကဟာပဲကျွန်တော်တို့ main နေထားလိုက်မယ်အောက်ကဟာတွေကနည်း noise တွေပါအောက်ကဟာကိုထားရတော့ပြန်ပြီးတော့ကျွန်တော် click ကြအောင်
โอเคပါဗျာအဲ့လိုမျိုးလေးပြင်မယ်ဗျာပြင်ပြီးသွားလို့ရှိငါ6လောက်ကလည်းစိုးရွားရတာ sorry bro အဲ့လိုပြင်မယ်ဗျာပြင်ပြီးသွားလို့ရှိရင်ကိုကြိုက်တဲ့ဟာအချိန်ယူပြီးတော့ take a time ပေါ့အဲ့လိုအချိန်ယူပြီးတော့ဗျာကျွန်တော်ပြင်ကြည့်မယ်ပြင်ပြီးသွားလို့ရှိရင်တခြားအခုနားထောင်တဲ့ headphone နဲ့မဟုတ်အပြင် speaker နဲ့နားထောင်ကြည့်မယ်တွေ့သမျှဗျာနီးစပ်ရ speaker headphone ဆိုတဲ့ဖုန်းရဲ့ speaker ဘာညာလေးနဲ့နားထောင်ကြည့်မယ်ပေါ့ဗျာနားထောင်ကြည့်လို့မှကိုကတော်တော်များများနဲ့အဆင်ဘာဖြစ်လို့ဆိုကျွန်တော်ဘယ်လိုပြောမလဲအခုမှ beginner ဗျာ beginner ဆိုတော့ပြီးတော့ monitor speaker လည်းနဲ့လည်းလောက်တာမဟုတ်တဲ့အတွက်ကြောင့်ကိုယ့်ရဲ့အတန်အတွက်ကဒီမှာတစ်မျိုးဖြစ်နေလိမ့်မယ်အခု headphone နဲ့ကောင်းပေမဲ့နောက်တစ်ခုနဲ့ကောင်းချင်မှကောင်းမယ်အဲ့လိုမျိုးပေါ့နော်အားလုံးနဲ့ average မျှအောင်လို့တော့ကျွန်တော်တို့ like ယူပြီးတော့နည်းနည်းကြည့်ရမှာပေါ့ဗျာနားထောင်ကြည့်ရမှာပေါ့နော် okay အဲ့ဒါဆိုကြိုက်တယ်ဆိုလို့ရှိရင်ကျွန်တော် reverse နေနဲ့များတယ်လို့ထင်တယ်ထားလိုက်ပါတော့ကြိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ကောင်လေးကိုဟိုပါပေါ့ export ထုတ်မယ်ဗျာ export ထုတ်ပြီး master လုပ်မယ်ပေါ့
take a time it might take some time okay ထွက်သွားပြီဆိုရင်တခြားဘာညာရင်းနဲ့ကျွန်တော်နားထောင်ကြည့်လို့ရမယ်တကယ်လို့ icon ကိုကျွန်တော်တို့က mastering လုပ်ချင်တယ်ဆိုလို့ရှိရင်ပြန်ယူပြီးတော့ mastering ဆိုတာရှိတယ် mastering မှာ input track ကခုနကကျွန်တော်နှောင်ကြိုးတွေကိုပြန်ထည့်နော်ဒါ original ဒါ master တန်ဒီကတော့အခု9000နဲ့ mic ကတိတ်တော့ဟိုမဖြစ်ဘူးအဓိက noise ပါတယ်ဗျာသိလားအဲ့လိုနောက်ကလေးတန်းလေးပါတယ်ဖုန်းနဲ့ဆိုရင်တော့မှအဲ့လိုပါချင်မှပါအောင်ဖုန်းကအတန်လေးကတော့ပိုဆွာအောင်မယ်ဒါလိုက်ပါတော့ကျွန်တော်ကြိုက်တယ်ဆို Ace ကိုထုတ်ဝင်မယ် Ace ကိုထုတ်ပြီးွားရင် master လုပ်လိုက်တာပါဗျာเนาะ master လုပ်ပြီးသွားပြီဒါပဲ share ဖြစ်သွားပြီအဲ့တော့ကျွန်တော်တို့အပြင်ဟာနဲ့နားထောင်ကြည့်အောင်ဒီလောက်ပါပဲဗျအဲ့တော့ကျွန်တော်တို့ဒီ band lab နဲ့ပေါ့နော်ကျွန်တော်တို့ vocal လေးကိုဘယ်လိုဖမ်းလို့ရမလဲဆိုတဲ့ဟာလေးကိုကျွန်တော်ဒီမှာပြောခဲ့တာဖြစ်ပါတယ်အားလုံးပဲ thank you ပါကောင်းတာတော့ဗျာဒီထက်ပိုကောင်းတဲ့ mic လေးနဲ့ဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့ပို့ပြီးတော့ဒီထက်ကောင်းတဲ့ quality တစ်ခုကိုရမယ်လို့မျှော်လင့်ပါတယ်ဗျအဲ့တော့ကျွန်တော်တို့ဖုန်းနဲ့ပဲဖန်ပါနဲ့ပဲဖန်ဗျာ mic ကောင်းလေးတစ်ခုကတော့တကယ်ကိုကဆိုမယ်ဆိုလို့ရှိရင်တော့လိုအပ်မယ်လို့ကျွန်တော်ထင်ပါတယ်အခုကျွန်တော် recorder ရဲ့ mic ရဲ့အသံနဲ့ခုနက6500ရဲ့ mic နဲ့အသံနဲ့တော့ဘယ်လိုမှမတူဘူးဗျာနော်အားလုံးပဲ thank you ပါ